မင်္ဂလာပါငန်းခရစ်တိုကနေပြန်ပြီးတော့ကြိုဆိုပါတယ်ကျွန်တော်ဒီနေ့ကြကြင်တာကပြီးခဲ့တဲ့တပတ်လောက်ကကျွန်တော်ဒီ sport ကနေပြီးတော့ဗောနော်ဘလိုမျိုးဒီ binance app နဲ့မှာပတ်စံဘလိုထည့်ထားလို့ရတယ်အခုလောဆယ်ကျွန်တော်ကိုယ်တိုင်လည်း 1 inch ထည့်ထားရပေါ့နော်အဲ့ဒီ 1 inch ကကျွန်တော်အတိုးတွေရတယ်အဲ့အတိုးကဘယ်ထဲကိုသွားမလဲဆိုရင် spot day ကိုသွားတယ်เนาะဒီ spot day မှာကျွန်တော်အတိုးရအခုလောဆယ်တော့10ပြားလောက်အတိုးရတယ်ပေါ့နော်နောက်ပြီးတော့ကျွန်တော်ပြီးခဲ့တဲ့တရက်နှစ်ရက်ကကျွန်တော် post ရေးတယ်ကျွန်တော်ရဲ့ဒီtotal value ပေါ့เนาะဒီ account ရဲ့ total value က110ကျော်သွားပြီအခုဒီနေ့ပြဿနာလို့ပဲပြောရမလားအခွင့်အရေးလို့ပဲပြောရမလားမသိဘူးelon musk ကဒီ BTC တွေကိုလက်မခံတော့ဘူးဆိုပြီးတော့သူ Tesla ပေါ့เนาะလက်မခံတော့ဆိုပြီးတော့ post တင်တယ်အဲ့ post တင်တဲ့အချိန်ကနေစပြီးတော့ကျွန်တော်ဒီဘီချီးသမျှပေါ့เนาะ crypto market ကဒီချီးသမျှဈေးတွေအကုန်လုံးကတကုံနေထိုးဆင်းနေတယ်အဲ့တော့ကျွန်တော်ကအဲအကြောင်းလေကျွန်တော်ရဲ့ profile ကလည်းအဲ့လောက်ကြသွားတာပေါ့နော်အဲ့လောက်မျိုးကြသွားတာကျွန်တော် BTC ကိုရှာကြည့်လိုက်ဆိုတော့ဒါဟိုဒီဒါ BTC ရဲ့ဈေးပေါ့နော် BTC ရဲ့ဈေးကိုကြည့်မယ်ဒါသူစပြီးတော့ကျွန်တော်တနားရီလောက်ကိုကြည့်မယ်ဆိုရင်ဒါသူစပြီးတော့ပြောရတဲ့ချိန်ကနေစပြီးတော့ပဲတောက်လျှောက်ကြသွားလိုက်တာ46ထီတောင်ရောက်သွားတယ်နည်းနည်းပြန်တက်တယ်ပြီးရင်ဒီမှာအခုလည်းပြန်ပြီးတော့ကြနေပေါ့နော်အဲ့ဒီတော့ဒီအချိန်ကကျွန်တော်အမြင်ကတော့ BTC ကိုဝယ်ပါလို့တော့ကျွန်တော်မတိုက်တွန်းခြင်းဒါပေမဲ့ BTC ကျလို့ပေါ့နော်သူနဲ့လည်းမဆိုင်ဘဲနဲ့လိုက်ကျနေတဲ့ကောင်တွေကိုဝယ်သင့်တယ်လို့တော့ကျွန်တော်ထင်တယ်။ဥပမာကျွန်တော် Ethereum ကိုကြည့်မယ်ဆိုလို့ရှိရင် Ethereum ကလည်းမနေ့က BTC ပြောလိုက်တဲ့အဲ့ဒရင်ထွက်လာတဲ့အချိန်မှာတက်ကုန်လိုက်ပြီးတော့ကျတယ်။4000ကျော်ပတ်ဝန်းကျင်နေသူပြီးတော့3500လောက်ကျတယ်။အခုလောဆယ်တော့3900ပတ်ဝန်းကျင်လို့ပြန်ရောက်နေရပေါ့နော်။အဲ့တော့ကျွန်တော်အမြင်ပြောရင်ဒါမျိုးတွေကငကူတုံးကလည်းဖြစ်ခဲ့ပူတယ်။ဒါအသစ်ဆက်ဆက်တွေမဟုတ်ဘူး။ဒီမှာကျွန်တော်ပြန်ကြည့်မယ်ဆိုဒီမှာကျွန်တော်ဒီ Ethereum ကိုကျွန်တော်ဥမာပေးပြောရမယ်ဆိုရင်သူက Ethereum ဆိုလို့ရှိရင်ဒီမှာသူ2000ကျော်ွားတဲ့ account တော့ကလည်းတစ်ခါဝန်တိုင်းဆိုပြီးတော့ဒီ2000အောက်ပြန်ပြီးတော့အတင်းထိုးဆင်းသွားတယ်။ပြီးတော့လည်းဖြည်းဖြည်းချင်းရက်နဲ့ပြန်ပြီးတော့ကြည့်မယ်ဆိုရင်ပေါ့နော်။ရက်နဲ့ပြန်ကြည့်မယ်ဆိုပြန်တက်သွားတယ်။ကျွန်တော်ဒီဟာကိုကြည့်ဒီ scale ကိုကြည့်နေတဲ့အချိန်မှာတော့ကျန်တဲ့ဟာတွေကဟာဒီလောက်ကြီးမကြဘူးလို့ဖြစ်ခဲ့ဘူးဆိုထင်ရပါမယ်တကယ်တမ်းသူ scale နဲ့သူပေါ့နော်အဲ့တုန်းကဈေးနဲ့ကြည့်မယ်ဆိုလို့ရှိရင်ဒီကြတာတွေကတကယ်ကိုရက်နဲ့ကြခဲ့ဥပမာတော့တရင်တစ်ခုထွက်တယ်ကြရတော့ဒီကန်တယ်ဘားတစ်ခုကတရက်ဆိုတော့တရက်နှစ်ရက်သုံးရက်လေးရက်ငါးရက်ချောရက်ခုနှစ်ရက်တပတ်လုံးကြတယ်ပြီးမှပြန်တက်တယ်ပြီးတပတ်လုံးနီးပါးပြန်ကြတယ်ပြီးမှပြန်တက်တယ်တကယ်တမ်းကျွန်တော်အခုကျွန်တော်ရောက်ခဲ့တဲ့ key ကိုပြန်ကြည့်လိုက်မယ်ဆိုရင်တော့ငကိုကြရတွေကဘာမှမဟုတ်သလိုထင်ရတယ်ပေါ့နော်ဒီ amount နဲ့အဲကြည့်နေရမဟုတ်လို့ပေါ့နော်တကယ်တမ်းကတော့အခေါက်တိုင်းအခေါက်တိုင်းကျွန်တော် history ကိုပြန်ကြည့်မယ်ဆိုရင်အများတန်း3 4ရက်ကြတာတွေရှိတယ်ဒီမှာဆိုရင်လည်းကြည့်400ကနေပြီးတော့300ပေါ့နော်ဒါဆိုရင်ဟို466ကနေ300အဲ့လိုအချိန်ဒီအချိန်မှာတော့ကျွန်တော်7လပိုင်းကျွန်တော်တော့ဒီဟာတွေဝယ်မနေဘူးပေါ့နော်ကျွန်တော်စပြီးတော့ ETH လောက်တဲ့အချိန်မှာဒီကောင်က450 500ဝန်းကျင်လောက်ရှိတယ်ကျွန်တော်စခဲ့တာကဒီ2021ဆိုတော့2020 October November လောက်မှာစာဒီဝန်းကျင်မှာကျွန်တော်စခဲ့အချိန်ပေါ့နော်ကျွန်တော်ပြောပြချင်တာကတော့ဒီ coin ကိုကင်ထားတဲ့လူတွေကကြောက်စရာမလိုဘူးပေါ့နော်ဟိုကြောက်စရာမလိုဆိုတာတော့လုံးဝကြီးဟာငါစီဝါပြတဲ့အထိကင်ထားမလားဆိုစပြီးတော့ invest လုပ်တရားပေါ့နော်ကိုဆုံးရှုံးနိုင်မဲ့ငွေကြီးကို invest လုပ်ထားရင်ကိုကအဆင်ပြေပေါ့ဒါကိုကြောက်စရာမဟုတ်ကျွန်တော် story တစ်ခု share ပေးချင်တာကျွန်တော်ရဲ့တငယ်ချင်းတယောက်က2018မှာဒီ Ethereum ကိုသူကဝယ်ထားရပေါ့နော်2018ကိုကျွန်တော်ဒီ graph ကနေပြလို့ရမှာကျွန်တော်ဆက်ကြည့်လိုက် one month ဆိုရင်မြင်ရမလားမသိမရအောင်2018ဆိုတော့ဒီ away way မှာပေါ့နော်အဲ့တော့ကသူကဘယ်လောက်နဲ့ဝယ်လဲဆိုတော့သူကတထောင်နဲ့ဝယ်လိုက်တယ်ပေါ့နော်တထောင်နဲ့ဝယ်ပြီးတော့သူကအဲ့မှာဈေးတွေကစကြဈေးကြအဲတော့ဆိုကျွန်တော်ရှင်းတယ်ယာကနန်းလေးလောက်ထိကိုကြသွားမှထင်တယ်အဲ့ဒါနဲ့သူကပြောလို့ဆိုတော့ငါဒါငါမဟုတ်ဘူးအနေနဲ့ဝယ်တာရရင်မဟုတ်ဘူးဖြစ်မယ်ပေါ့နော်မရရင်လည်းမရဘူးဆိုဝယ်ပြီးတော့ပစ်ထားလိုက်တာမနေ့တနေ့ကကျွန်တော်လည်းသူနဲ့စကားပြန်ပြောတော့သူကဒီဟာလုံးဝဝင်မကြည့်ပြတော့ပဲဒီတိုင်းထားလိုက်တာ4000ရောင်းနေဆိုတော့သူမနေ့တနေ့ကမှသိပြောချင်တာအဲ့လိုမျိုးပေါ့နော်ကိုကဒီ
coin ကိုမလို့လုံးဝလက်ကြည့်ကြမလို့ဘူးဆိုတော့အဲပတ်စံမျိုးကိုပဲ invest လုပ်စေချင်တယ်အဲ့အချိန်မှာကျွန်တော်တို့ကဟိုအမှားနည်းနိုင်တယ်ပေါ့နော်အမှားနည်းနေပြောချင်တာအဲ့တော့အတူကျသွားပြီဆိုပြီးတော့အရှုံးခံပြီးတော့ရောင်းလိုက်တာတော့ဘာလို့အဲ့လိုမဖြစ်အောင်အစတည်းကကိုကအာကိုအရှုံးခံနိုင်တဲ့အမောင်းကို invest လုပ်စေချင်အဲဒီဒီဗီဒီယိုလေးလုပ်လိုက်တာတခြားအပါဒီဟာကတော့စကားကြုံလို့ပြောဖြစ်တာကျွန်တော်ဘာလုပ်ချင်လဲဆိုတော့ကျွန်တော်အခုအာဒီပတ်စံကျွန်တော်မှာအာ45ချက်ကြံနေသေးရေပေါ့နော်အဲ45ချက်ကြံနေအောင်ကျွန်တော်ကဘာလုပ်ချင်လဲဆိုတော့အာဝယ်ချင်တယ်ဘာလို့လဲဆိုတော့ဒီခုချိန်ကဝယ်လို့ shopping လုပ်လို့ကောင်းတဲ့အချိန်လို့ကျွန်တော်ထင်တယ်အဲကျွန်တော် BNB ဝယ်မယ်ဘာလို့လဲဆိုတော့ BNB ကကျွန်တော်အာကျွန်တော် invest လုပ်တာအာတော်တော်များတဲ့ coin ပေါ့နော် BNB ကို ETH တို့ကကျွန်တော် favorite ဖြစ်တယ်ကျွန်တော်အဲ့နှစ်ခုကကျွန်တော်ရဲ့ portfolio ထဲမှာအများဆုံးပဲအဲ BNB အခုဈေးကကျွန်တော်ဒီ video စလုပ်ချင်တော့980လောက်ဝယ်ရှိရကျွန်တော်နေတော့နောက်ကျနေပြီအမြန်ဝယ်မှဖြစ်မယ်အဲ့တော့ကျွန်တော်ရှိရပတ်စံကိုနည်းနည်းလေးကောင်းတဲ့နည်းနည်းလေးများအောင်ကျွန်တော် setting လုပ်လိုက်မယ်အမှတခါတယ်အဲတခါတယ်ဝယ်ဖြစ်သွားအောင်ပေါ့နော်ဟောဈေးကတော့ချက်ကျနေမင်းပြောအဆင်တော့ဝယ်စရာတော့မလိုဘူးဒါပေမဲ့ကျွန်တော်ဒီ video လုံးနေမှာဖြစ်တဲ့အတွက်ကျွန်တော်ဝယ်လိုက်မယ်အာကျွန်တော်ပတ်စံအာပတ်စံကဒီထဲမှာဘာလို့မရှိရလဲကျွန်တော်ရပတ်စံကအော် lock ဖြစ်နေပတ်စံကျွန်တော်ဒီထဲမှာဘာလို့မရှိရလဲဆိုတော့ကျွန်တော်ဒီမှာအာ1 inch ဝယ်ဖို့ပတ်စံကို lock လုပ်ထားပါဘောနော်အဲ lock ကိုကျွန်တော်ဖြည့်လိုက်မယ် cancel လုပ်လိုက်မယ် order cancel လုပ်လိုက်ရင်ဒီထဲမှာပတ်စံရှိလာမှာမရှိသေးရင်သူ refresh သွားလုပ်ပေးရမယ်အာဒီမှာဒီမှာ USD ဒီမှာ okay lock ဖြစ်နေတာပျောက်သွားပြီဒါဆိုလို့ရှိရင်ကျွန်တော် spot day ကိုပြန်သွားမယ် okay order cancel ဖြစ်သွားပြီ lock ပျောက်သွားပြီကြည့်နေနေအောင်ပတ်စံအဈေးကထပ်ပြီးတော့ကျနေပြီဒါပေမဲ့ကျွန်တော်တအားကြီးကျရတဲ့အထိမဆောင်ချင်ဘူးຢာရဲ့ကိစ္စမရှိတော့ကျွန်တော်ဟိုဟာ45ချက်ပို့ပဲဆိုတော့ဒီဟာနဲ့ကျွန်တော်ဝယ်လိုက်မယ်ဟိုဈေးကနည်းနည်းပြန်တက်နေရယ်ကျွန်တော် buy BNB နှစ်လိုက်တာနဲ့ဝယ်ပြီးသားဖြစ်သွားမှဖြစ်တယ် success လို့ပေါ်တယ်ကျွန်တော်ဟိုမှာသွားကြည့်ရင်အာ BNB ဖြစ်သွားပြီနော်45ချက်ပို့ BNB ဖြစ်သွားပြီအဲ့ဒါဆိုရင်ကျွန်တော်ကဘယ်မှာထားမလဲဆိုတော့ဒီဗီဒီယိုလေးလုတ်ပြတဲ့အာဟာကကျွန်တော်အနေနဲ့ဘယ်မှာထားရင်ကောင်းမလဲဆိုတော့ကျွန်တော် BNB ထဲမှာ Vault ထဲမှာထားလို့ရတယ်နော် saving အနေနဲ့ထားလို့ရတယ်အာကျွန်တော်တစ်ချက်ကြည့်လိုက်မယ်ဘယ်ဟာမှာထားလို့အဆင်ပြေမလဲလို့အမ်saving name မှာအာ saving name မှာ BNB များသောအားဖြင့် lock saving ကဟိုဟာအဲ percentage များတယ်ဒါပေမဲ့ပြဿနာသူကအမြဲတမ်းအမြဲတမ်းပြည့်နေပေါ့နော်ပြောချင်တာသူကအမြဲတမ်းထပ်ပြီးတော့မယူနိုင်ဘူးပေါ့နော်ဟို BNB ဆိုရင်14ရာခိုင်နှုန်းရမယ်30ဆိုတော့ဟာအဲ့ဒါဆိုရင်အားလုံးကဆိုးအောင်ပဲ BNB နဲ့ပတ်သက်ပြီးတော့ဒီမှာအကုန်လုံးဆိုးအောင်ဖြစ်နေအဲဆိုရင်တော့ကျွန်တော်အာကျွန်တော်ထင်ဒီအထဲမှာလဲ BNB ကဆော့ဖြစ်နေမှာပဲဘယ်မှရှိအောင်မရှိဘူးအဲ့တော့တေချာတော့ဒီ vault ကတော့အမြဲတမ်းအရရပေါ့နော်အဲ့တော့ vault တဲ့ vault တဲ့ကိုထည့်ရမယ်ဆိုရင် state ကိုနှိပ်လိုက်မယ်ကျွန်တော်မှဒီ BNB တလောက်ရှိရဲ့အဲဆိုရင် I have red tick လုပ်လိုက်မယ် state လုပ်လိုက် okay အဲ့ဆိုကြာတိုင်းဒီထဲကိုရောက်သွားပြီပေါ့နော်အဲ့ဆိုရင်ကျွန်တော်ရဲ့wallet ကိုတော့ပြန်ကြည့်မယ်ဆိုရင် BNB လည်းမရှိတော့ဘူးဒီ1 inch ကအတိုးရထားတာဒီ USDT ကတော့အပိုကျန်တာကျွန်တော်မြန်ပတ်စံကအကုန်လုံးဒီမှာ update မဖြစ်သေးဘူးပေါ့နော်အမှန်တရားရဲ့ DO ရောက်နေရမှာဒီအဲ့နဲ့မှာဒီမှာ BNB လည်းရောက်နေမယ်1 inch လည်းရောက်နေမယ်အဲ့ဒါဆိုရင်တော့ဒီအခုကျွန်တော်ဒီကလုတ်လိုက်ကျင်တာကတော့ဘလိုဝယ်မယ်one insurance ကျွန်တော်တစ်ခါဝယ်ပြပြီးသွားပြီ။ BNB အခုဝယ်ပြတာ။ပြီးတော့ဒီ staking တွေကိုဘယ်လိုသုံးမလဲဆိုတော့အဓိကပြချင်တာပါ။ကျွန်တော်တို့ဟိုကျွန်တော်နဲ့အတူကျွန်တော်ပတ်စံ100နဲ့စခဲ့တဲ့ခီးရတပတ်အကြာမှာတော့အခုလောဆယ်96ချက်ပဲရှိတော့ရေပေါ့နော်။ဘယ်နေ့ကျမှဘယ်လောက်ဖြစ်မလဲဆိုတာလေး update လေးကျွန်တော်တင်ပြပေးတော့ပါဦးမယ်။ကျေးဇူးတင်ပါတယ်ခင်ဗျာ။